မင်္ဂလာပါခင်ဗျာနောက်ထောင်း၁၄ခုနှစ်အောက်တိုဘာလ၈ရက်ဗိုလ်ရုံးနေ့ညပိုင်းလွတ်လပ်တဲ့အာရှသံအာရဖီရုံမြင့်တန်ကြားအစီအစဉ်တွေကိုအမေရိကန်ပြောင်းစုဝါရှင်တန်ဒီစီမြို့တော်ကနေစပြီးတော့ထုတ်လွှင့်နေပါခင်ဗျာကျွန်တော်ကကျော်မန်ထွန်းပါအာရဖီအစီအစဉ်တွေကိုမြန်မာစံတော်ချိန်ည၈နာရီခွဲကနေ၉နာရီထိတင်ဆက်တော့မှာဖြစ်ပါတယ်ဒီအစီအစဉ်ကိုပဲနောက်တစ်နေ့မနေ့၇နာရီခွဲမှ
Thai nai ngan daw mai kho thong ban ji jwa ma bi ding khi twa song lwe atat khan ya de mu ne patat bi ti ye lu pya tat de a phit thai ye ga thain thain tha de myama lu myo ko maw maw go myama kaung sit win u saung de ku sa le phwe ga di ka ni twei song win ya khin ba de myama phwe ga twei song min myan che de ya ko maw maw ha a mu ne patat lo da song da ya ti shi tu ma hoh bu lo myama ku sa le phwe ne lai ba twa de shi ni u aw myo tan ga pyo ba de di mu re go leila chi shu kwen pyu bu myama ku sa le phwe ga di ka ni that man taung so ka yin me တရားရုံးကိုမတင်ရသေးတဲ့အတွက်ခွင့်မပြုနိုင်ကြောင်းထိုင်းအာဏာပိုင်တွေကညှင်းဆိုးခဲ့တယ်လို့သိရပါတယ်။ဖမ်းဆီးခံထားတဲ့မြန်မာနှစ်ဦးကိစ္စကိုမြန်မြန်တတတလှုပ်ဆောင်ပေးဖို့မြန်မာနိုင်ငံကိုလေပတ်လာရောက်မဲ့ထိုင်းဝင်ကြီးချုပ်ခီးစင်အတွက်မှာသမ္မတဦးသိန်းစင်ကဆွေးနွေးဖို့ရှိတယ်လို့သိရပါတယ်။ဒီတော့တော့မှာဗီဒိန်စုံနဲ့တပ်ခံမှုနဲ့ထိုင်းရဲကဖမ်းဆီးခံထားတဲ့မြန်မာရွှ
Ugo, Tiny Dapaga, Nixon, Nimanga, so that the Rennie never the bee. So then, say people, London and Chizai, Amnesty International call. Bibi Sayalunin Chanago and Puja, Times who are, they don't like by. A punk and tar and the Malu the Manu Ha, Tiny Jane Cecilia Dre, Ludamu Julon, young Wenkanga, Elo, Yamata Yungo's Lepone, Puega Shinny, Uom Yudanga, just Uom Yudan, Josu Jago, Gugabi, Ian Puja, Kulu, don't play the chip by. ထိုင်းရဲ့ဟာမြန်မာရှေ့ပြောင်းလို့တမားတွေကိုလူမဆန်အောင်ညှင်းဆဲနှိမ်ပိတ်တာတွေရှိတယ်ဆိုပြီးတော့တခြားသတင်းရပ်ကွက်တွေကထုတ်ဖော်ပြောဆိုရလဲရှိတဲ့အကြောင်းထိုင်းအာဏာပိုင်နေနေရဲတပ်ဖွဲ့ရဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်လို့လွတ်လပ်ထိရောက်ပြီးပွင့်လင်းမြင်တာတဲ့စုံစမ်းစစ်ဆေးရေးတရားစတင်မှုလိုအကြောင်းနိုင်ငံတကာကအထူးအာရုံစိုက်တဲ့ရာဇဝတ်မှုတစ်ခုကိုဖြေရှင်းရမ
ဒီနေ့ဒီပြန်ရဖို့အတွက်ရန်ကုန်မြို့တော်ခမ်းမရှိမဟာဗန္ဓုလပန်းချံနဲ့ဘေးမှာတပိတ်စခန်းဖွင့်ဆန္ဒပြသူတွေကမနေ့ပြန်ကြာတဲ့ရင်းနေမှာအစာငတ်ခံဆန္ဒပြမယ်လို့သိရပါတယ်။တပိတ်စခန်ဖွင့်တာနေ့ရက်ရက်နေရပြည့်ပြီဖြစ်ပေမဲ့လို့အစိုးရကဖြည့်ရှင်းတာမရှိတဲ့အတွက်အခုလိုစီဇန်တာဖြစ်တယ်လို့အကျဉ်းချခံရတဲ့တပိတ်စခန်ကောင်းဆောင်ကိုစိန်တန်းအမြန်ဆုံးလွတ်မြောက်ဖ
ဒီမိန်းစာမှာတက်ဆိုင်ရာမြို့နယ်အုပ်ချုပ်ရေးမှုရဲ့အညီမပါတဲ့အပြင်စီပင်ဝန်ထမ်းတွေရဲ့နဲ့ရဲတွေကလည်းတစုံတရာဒီဘေးပြောဆိုတာမရှိပဲတပိတ်စကားနဲ့မှာဒီဘေးစာဝင်ကတ်တော်တာကြောင့်ဒီလူတွေကိုရေးယူပေးဖို့ခရင်စီပင်ရုံးနယ်ကြောင့်ရာမြို့နယ်ရဲစခန်းကိုတင်ပြထားရလို့သိရပါတယ်လောလောဆယ်မိကြောင်းကတပိတ်စကားမှာဆန္ဒပြသူ 80နီးပါးတည်းကတည်ကြည်ရုပ်တို့ချက်မှိုက်ထိကနေလို့လည်းသိရပါခင်ဗျာ ပကိုးတိုင်းတနပ်ပင်မြို့နယ်ဂျုံပါချောင်းဝကြေးရွာမှာအော်တိုဘားလ10ရက်နေ့ကကျင်းပမဲ့အထက်တန်းကျောင်းဆောင်တဲ့ဖွင့်ပွဲကိုပကိုးတိုင်းဝန်ကြီးချုပ်ဦးညံဝင်တက်ရောက်မှာဖြစ်တာကြောင့်တဲခင်းအက်ခံဖို့အတွက်ကျောင်းအုပ်ချုပ်ရေးဖွင့်တဲ့ဒေသခံအာဏာပိုင်တွေကရွာသူရွာသားတွေစီကငွေကောက်ခံနေရလို့သိရပါတယ်။ကျောင်းသားတို့ကငွေကျပ်နှစ်ထောင်နဲ့အိမ်တော်စုတစုကိုသုံးထောင်ကနေသထောင်ခွဲထိကောက
ောင်း10ချောင်းရှိပြီးတော့ကျုံမာ6ဝကျေးရွာအထက်တန်းချောင်းမှာចောင်းသားဥယျာဉ်400ကျော်ရှိတယ်လို့သိရပါတယ်ဒီသတင်းနဲ့ပတ်သက်ပြီးចောင်းအုပ်ချုပ်ရေးအဖွဲ့နဲ့သက်ဆိုင်ရာအာဏာပိုင်တွေစီကဖြည့်ဆင်းချက်ရဖို့ RFA ကစူးစမ်းနေတာဖြစ်ပါတယ်ခင်ဗျာရန်ကုန်တိုင်းအတွင်းကတပေပတ်လည်မြေစေးနှုန်းကိုပြည်တွင်းအခွန်များဦးစီးဌာနကမနေ့ကအောက်တိုဘာ9ရက်နေ့မှာထပ်မံတိုးမြှင့်လိုက်ပါတယ်ဒါ2013ခုနှစ်ကထုတ်ပြန်ထားတဲ့ဈေးနှုန်းတဲ့20ရာခိုင်နှုန်းကနေ40ရာခိုင်နှုန်းအထိမြင့်တက်လိုက်တာဖြစ်တယ်လို့အင်းမြေလုပ်ငန်းရှင်တွေကပြောပါတယ်အခွန်ဦးစီးဌာနကသတ်မှတ်လိုက်တဲ့ဈေးနှုန်းတွေထဲမှာလမ်းမတော်ပပယ်တန်လာတာဘိုးတထောင်ဒဂုံနဲ့ဗဟန်းမြုံနယ်6ခုကမြေစေးနှုန်းတွေဟာအများဆုံးဖြစ်ပြီးတော့တပေပတ်လည်ကို4သိန်းသတ်မှတ်ထားပါတယ်ပြီးခဲ့တဲ့2013ခုနှစ်အောက်တိုဘာလကထုတ်ပြန်ကြေရာဒီမျိုးနယ်6ခုရဲ့မြေစေးနှုန်းဟာတပေပတ်လေကိုကျက်3သိန်းကျော်သာရှိခဲ့တာဖြစ်ပါတယ်အခုလိုတိုးမြင့်လိုက်တဲ့အတွက်ဈေးကွက်မှာရောင်းဝယ်နေပါသွားနိုင်ပေမဲ့လို့
Encik ni zaino ni kalau jasa lama mahu pulu, yang kau cuci mana encik ni jualan kau ni kerja barai. Lepas ni ni mah ni apa mudi bi jadi balai ni zaino ni, ni zaino ni tangan ni agak sabit sama tapi ni, ni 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 mah ni zaino ni kau nasi yang kau ni wujud ni dengan lagi dulu le dia baik na. Asalnya kan ni ni seni beri kau telefon ni malu tu cina mah daya nari buat tuh sih sendai kau ni mesu ye. Di Myanmar ni ni macam ni mulu SNL di. ฉันได้นำยาดมกฤษีเพื่อจะอุกคราอุกคนทั้งหมดย้อนไปฉันมีเนื้อมาสู้อัตราการทุจริตเนี่ยในประเทศอุกคนทั้งหมดคือรูปแบบแบบเช่นไปเลยยาดีอะมาตุลีเฉยเฉยยังไงงานเดียวเนี่ยเขียนมาที่ไต้หวันไม่ใช่เดียวเลยเหรอเอร่าชิมรู้เฉยยินยามาก็รอใจเดียวตัวเมื่อแล้วยินยาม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 
ဒီကနေ့ကြောက်တဲ့သတင်းချက်လာပြီနေမှာထိုင်းနိုင်ငံချင်းမိုင်မြို့ကဖုန်းတော်ကြီးကြောင့်မှာစွမ်းကတ်လူတန်းပဲပြုလုပ်ခဲ့တာဖြစ်ပါတယ်။ချင်းမိုင်ခြေဆိုင်ရှမ်းလူမှုဖွဲ့စည်းတဲ့ဦးဆောင်ချင်းမိုင်ဒီခန္ဓာကိုထိုင်းနိုင်ငံကိုခေတ္တရောက်နေတဲ့ တိုင်းရင်းသားနယ်မြေတွေတို့မှာအစိုးရတပ်ကစစ်ရေးလှုပ်ရှားမှုတွေလုပ်နေတယ်လို့ရဟာနောက်ကြောင့်ပြန်သွားစေတဲ့လို့ရဖြစ်တယ်လို့ SSPB နိုင်ကဗိုလ်ချုပ်စီတင်ကပြောပါတယ်။ရှမ်းပြည်နယ်တို့မှာအစိုးရတပ်နဲ့စစ်တပ်ရှမ်းတပ်ဖွဲ့တွေကြားပြီးခဲ့တဲ့ရက်ပိုင်းအတွင်း26ကြိမ်နဲ့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးနှစ်ဖက်တပ်ဖွဲ့ဝင်တွေထိခိုက်ကြဆုံးမှုအများအပြားရှိခဲ့တယ်လို့
ဖျားဖူးပြီးအောက်ကိုပြန်ဆင်းနေသူတွေနဲ့ပြည့်နေနေပါတယ်။ဒါပြင်စတုဒီယာဖြစ်လူငယ်တွေ ဖျားဖူးပြီးအောက်ကိုပြန်ဆင်းနေသူတွေနဲ့ပြည့်နေနေပါတယ်။ဒါပြင်စတုဒီယာဖြစ်လူငယ်တွေစုပေါင်းပြီးအေးအေးတိုက်တွေးတာတွေရေတံမှုဝေတာတွေလည်းတွေ့ရပါတယ်။ဖျားရင်မြင်ပေါ်ရောက်နေတဲ့အခါမှာခြေချစရာမရှိတော့အောင်ဖျားဖူးတွေနဲ့ပြည့်နေနေပြီးနေ့နံအလိုက်ဖျားဖူးပြုသူပန်းစင်မီကတ်လူသူရေတပ်ပယ်သူတွေလည်းတွေ့ရသလိုဖျားတစောင်းတွေမှာလည်းအနာယူသူသမန်းစားနေသူပရိသတ်နေသူတရားထိုင်နေသူတွေနဲ့
I may even just season ago, Sabio Gisunia. I could say you are my Indian Ashan and you are saving the natural room, Macamaga didn't have much about it. Okay, Washin. You might bang the tail Yoshi Labby. You might eat a gat tainting tarry and up and sally don't see boga. Three linga yellow darry, long jong si char and near my song shop tarry loo. You might hang and sign a three linga than Majiga, digging it your jelly barry. You might eat a gat pansy tarry adding up and sally don't see her. Majag and three linga go beyond the top of Pinsent tarry loo lay. ตรีลิงาตําแมจิกาပြောပါတယ်မုံနိုင်ကြောင့်မြန်မာပြည်ပိုင်းတဲ့ထက်ကိုရောက်နေတဲ့တရီလင်္ကာ၅ဖန်လေ30တစီရှိနေပြီတရီလင်္ကာအစိုးရအနေနဲ့သက်ဆိုင်ရာမြန်မာအာဏာပိုင်တွေကိုကယ်ဆယ်ပေးဖို့မနေ့ကပန်ကြားထားပါတယ်ရှင်ပြီးခဲ့တဲ့သတင်းပတ်ကလမ်းမတွေပေါ်မှာလူပေါင်း 2022ခုအောက်ချုပ်ရေးမှုရောက်ပွဲအတွက်နိုင်ငံရေးအခြေခံတွေကိုဆွေးနွေးမယ်လို့အစိုးရကသတင်းထုတ်ပြန်ထားပါတယ်။ဆန္ဒပြသူတွေဟာလက်ရှိဟောင်ကောင်အောက်ချုပ်ရေးမှုလျှံချောင်းရင်ယာရုကနှုတ်ထွက်ပေးဖို့တောင်းဆိုထားတယ်လို့ဆွေးနွေးရမအောင်မြင်ခဲ့ရင်နောက်ထပ်လူပေါင်း1000ကျော်တဲ့ဆန္ဒပြပွဲတွေပြန်ဖြစ်လာမယ်လို့လည်းပြောကြားထားပါတယ်ရှင်။အင်ဒိုနီးရှားနိုင်ငံအကျဉ်းဆောင်တွေမှာပြည်တယ်
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ဒီကပြင်းအား 6 အဆင့်အထိရှိတဲ့ငလျင်တစ်ခုလှုပ်ခဲ့တဲ့အတွက်လူတဦးသေဆုံးပြီးလူ 300 ကျော်ဒဏ်ရာရခဲ့တယ်လို့တရုတ်အစိုးရကသတင်းထုတ်ပြန်ပါတယ်။ယူနန်ပြည်နယ်မှာမင်းညာကလှုပ်ခဲ့တဲ့ငလျင်ကြောင့်လ
ลูกจะเต้นนี่ว่าเนียร์ช่วยจังเกียบีสัตว์เดินยามมองตียาเราจะสิ่งอะไรลุ้นตียาบ้างเนี่ยเงี้ยแดงแข่งทุกขาเดือดรู้กุญยบีบุตรเอ๋เกษตรยึดตัดต้องทองเนียร์สิลุทารันลุ้นเลยเดี๋ยวสุยามีเดียก็จินยาท้าบาร์เลยเช่นที่กินได้เสียงวันซ่าเสียอาชาตรินชูมาเข้ามาเต็มพิจารณาบ้างนะที่นี้ด้วยตัวเองกันนะที่นี้ในยานาผมบีว่าอะไรพี่ก็ชิชูอาเบจายด้วยจิตุเต็มมาเลย อะไรไปเยอะมันจะซีซันนี้ก็เสบียวทุกโลกเนี่ยพี่ป่ะเลยคือซีซันดูดีอะไรมาแต่เรื่องสามมาเลยบ้านเซนแคนาดิโอสแต่ทุกโลกต้องมาพี่ป่ะเลยยามนั้นก็ต้องการนักข่าวกวยอ่างกวยลูนาดิโอเมริกันนั่งเงี้ยเชื่อใจไลออนส์ฟอร์สไมล์ออร์แกเนชั่นเพื่อการเสียวันยี่ดีกายังคงวิดูเรียเสียอยู่มาดูดีอะไรเช่นเช่นข้ามไปคุยเสกุดาเบนีป่ะเลยที่จังโอ้จันโอ้อะไรไปตัวนั้นกูจะอดทนหน่อยเต็มใจทำอะไรกันนะยังคงนายมาคุยได้มันลีได้มาคุยได้เนี่ยเนี
ဝီရိုရီယာကျမ်းမာရေးထောက်ပံ့မှုဖောင်ဒေးရှင်းနဲ့အမေရိကန်နိုင်ငံအခြေစိုက်အလိုင်းယားဖော့စ်မိုင်းအော်ဂနိုက်ဇေးရှင်းတို့ပူးပေါင်းပြီးအခမဲ့ခွဲသိကူတာပေးနေတာဖြစ်ပါတယ်။နှကန်ခွဲအကောင်ခွဲကလေးငယ်တွေကိုအခမဲ့ခွဲသိကူတာပေးတာဟာသူတို့ရဲ့ဘဝတွေမှာတခြားသူတွေနဲ့တန်းတူနေထိုင်လောက်ကိုင်းနိုင်မှုဖြစ်တယ်လို့ဝီရိုရီယာသေယုံအကြံပေးအရာရှိချုပ်ဒေါက်တာဆိုတင်ကပြောပါတယ
ကျွန်တော်ကတော့ကိုယ်လည်းကျွန်တော်ကိုယ်တပါးလည်းကျွန်တော်ကုသနိုင်ခဲ့ပါတယ်ကျွန်တော်အဲ့လိုလုပ်ရင်အပြင်ကလေးတယောက်ရဲ့ဘဝဒီအင်တာကိုလှပလာတယ်နောက်ပိုင်းသူတို့ရဲ့ရှေ့ရှောက်ပြီးတော့ပညာသင်တဲ့နေရာမှာသူလည်းကောင်းအဲ့လိုအလုပ်ကလည်းလုပ်တဲ့နေရာမှာလည်းကောင်းဒါလူတယောက်လူခြားလူပန်းနဲ့တန်းတူတခါတည်းကိုလူတို့အလယ်မှာတည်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 တခါတည်းကိုလုပ်နိုင်တဲ့အခြေအနေကြီးရောက်ကျ
ညနာအလားပြုပြင်တဲ့ဆရာဝန်တွေမိသေးဆရာဝန်တွေသူနာပြုဆရာမတွေနဲ့အထောက်အကူပြုအဖွဲ့ဝင်တွေပါဝင်ပါတယ်ဒီအဖွဲ့ဟာအော်တိုဘာလ9ရက်နေ့ကနေစစ်ကြောင်းရက်နေ့အထိနှစ်ခမ်းနဲ့အာကောင်ဝဲကလေးငယ်90နီးပါးကိုအခမဲ့ခွဲသိကူးသားပေးမှာဖြစ်ပါတယ်နိုင်ငံကနေလာရောက်ကူးသားတဲ့နှစ်ခမ်းခွဲအာကောင်ဝဲကလေးငယ်တွေနဲ့သူတို့တွေရဲ့မိသားစုဝင်တွေနေထိုင်နိုင်ဖို့အတွက်ရှင်းမို
ဒီမှာလည်းဒီတောင်ထဲရှိသေးတယ်ပေါ့လေအားလည်းဒီမှာအခုမှလာခွဲရတော့အဟောင်းဝန်းတာတာပေါ့နောက်အနေထိုင်အောင်ပေါ့အကုန်လုံးစားစားရရပေါ့အကျွေးမွေးတွေကအကုန်လုံးအကုန်လုံးစင်ပြီပါတယ်ဒီတန်းထားရင်တော့ကျွန်တော်တို့ကတော့နှကန်ခွဲတိုင်းပဲဖြစ်မှာပေါ့လေဒီမှာလာချုပ်ပေးတဲ့အတွက်ကျတော့သူလည်းကောင်းတယ်ဟိုကကျွန်တော်တို့ဖို့မှလည်းကောင်းမှာတာပေါ့လေခလေးရေရှည်အတွက်မှလည်းပူကောင်းမှာတာပေါ့ ဒီနေ့လာရောက်ခွဲစိတ်တဲ့လူနာတွေကိုဓမ္မဒုဒ္ဒဆရာတို့အရှင်စေကိနာနဲ့အနုပညာရှင်တွေလာရောက်ကြည့်ရှုအားပေးခဲ့ပါတယ်။ဘုံမုန်းတို့ဒီနှာခေါင်းတို့အာခေါင်းတို့ခန္ဓာကိုယ်မှာတစ်ခုခုအဆင်မပြေစိတ်ဓာတ်ကနေရထိုင်ရတာခက်တာအဲ့တော့ဒါအဆင်ပြေသွားရင်စိတ်ဓာတ်အင်အားတွေပါအကုန်တိုးလာတယ်လူတယောက်မှာအားနေချက်ဆိုတာရှိတာပဲကန့်ကြောင်ရောညံ့ကြောင်ရောဝရိယကြောင်ရော အာနယ်လိုအာနယ်ချက်ရှိတယ်။အဲ့ဒီအာနယ်ချက်ကိုဖမုန်းတို့ကဝိုင်းကူပြီးတော့အာနယ်ချက်မရှိတော့အောင်လုပ်ပေးရတာဝန်တာတာပေါ့။အလိုင်းယန်းဖော့စ်မိုင်းအော်ဂနိုက်ဇေးရှင်းအဖွဲ့ဟာတရုတ်၊ဗီယက်နမ်၊ဖိလစ်ပိုင်နဲ့အိန္ဒိယစတဲ့နိုင်ငံတွေမှာလည်းနှက်ကန်းခွဲနဲ့အာကောင်ခွဲလူနာတွေကိုအခမဲ့ခွဲစိတ်ကူတာပေးခဲ့တယ်လို့သိရပါတယ်ခင်ဗျာ။ မိဘမဲ့ကလေးငယ်တွေကိုထောက်ပံ့ကူညီရမငွေဖြစ်ကရုဏာစာရေးလို့အမည်ပေးထားတဲ့ပကြီတပ်ပုံပြပွဲကိုရန်ကုန်တက္ကသိုလ်ရိပ်သာလမ်းကအလင်းသစ်ပကြီပြားကမှဩက္တိုဘာ9ရက်နေ့ကနေ12ရက်နေ့ထိပြသနေပါတယ်။အားဖြင့်တဲ့နောက်မဝေရန်မိုးမြင့်တင်ပြထားပါတယ်ခင်ဗျာ။မြန်မာနိုင်ငံတဝန်းမိဘမဲ့ကျောင်းတွေကကလေးငယ်တွေကိုကူညီထောက်ပံ့မှုအတွက်ရည်ရွယ်ပြီးဖွဲ့စည်းထားတဲ့အလင်းသစ်
ဓာတ်ပုံစရာတွေရဲ့ဓာတ်ပုံပကြီးကားတွေကိုဂယုနာဆန်းကြီးလို့အမည်ပေးပြီးပြပွဲပြုလုပ်ပေးနေပါတယ်ကျွန်တော်တို့ဒီပြပွဲလောက်တာကလက်ကိုတဲကတော့တွေ့ပြီးသားအဓိကကတော့ရန်ကုန်ထဲမှာလောက်တယ်လောက်တာကကျွန်တော်တို့အမြင်နဲ့လှူပြတဲ့အဖွဲ့ဖြစ်နေတယ်အတွက်ရန်ကုန်မှာဒီအားလေးကိုမိတ်ဆက်တဲ့သဘောနဲ့လောက်ပြရရန်ကုန်မှာဒီကလေးများရှိနေတဲ့အကြောင်းရန်ကုန်ကဝင်းကျင်ပေါ့မိတ်ဆ
ဖြစ်ပါတယ်မိဘမဲ့ကလေးတွေအတွက်အလင်းတဲ့ဥတီယာအဖွဲ့ဝင်တွေကတအူးကိုတလ၅၀၀ကျပ်နှုန်းစုဆောင်တဲ့ငွေနဲ့အလူရှင်တွေရဲ့ငွေတွေကိုစုပေါင်းပြီးလာစဉ်လူရန်နေတာဖြစ်ပါတယ် ဒီဘောတပုံတွေရောပကြီတွေရောကလေးတွေရောပေါ့နော်မိဘမဲ့ဒီဆုံးဖြတ်ပစ္စည်းတွေကိုပျံပြီးတော့ပကြီလေးတွေလောက်ထားတဲ့ဟာလေးတွေရောပေါ့နော်အကုန်လုံးဒီမှာပြသထားတယ်မှာဒီမှာရတဲ့အကျိုးအမြတ်ကိုပေါ့နော်ကျွန်တော်တို့ကြောင်းတုံးကြောင်းစုကိုလည်းစီစဉ်ထားပါတယ်မှာဒီမှာဒီရပကြီစရာတွေတပုံစရာတွေအဲသူတို့တက်နိုင်တဲ့ဘက်ကကူညီတဲ့အပေါ်မှာကျွန်တော်တို့ကဒီမှာဟိုစပြီးဖွင့်ပွဲတွေဟိုကတ
ဒီပြပွဲကိုလည်းရောက်ကြည့်ရှုကြတဲ့သူတွေကလည်းမိဘမဲ့ကလေးရမုံငွေအတွက်ပကြီကားတွေဓာတ်ပုံတွေကိုဝယ်ယူကြပါတယ်အခုဒီဟာကြတော့ကလေးတွေအတွက်အဓိကအဖြစ်လေးဟိုHIVတို့AIDS ရောဂါတို့ဖြစ်နေတဲ့ကလေးတွေအတွက်ဆိုတော့ကိုယ်စိတ်ထဲမှာလေအရန်ဘာလဲပေးကျင်တဲ့စိတ်ရှိသွားတယ်လေအဲ့ဒါကြောင့်မလို့အဖွာတွေ့ရမယ်လေဘာပဲဖြစ်ဖြစ်ပေါ့လှူမယ်ပေါ့လေဆိုပြီးတော့အဖွာဆုံးဖြ
ဖြစ်ပါတယ်ခင်ဗျာ အားဖြင့်ရုပ်မြင်သံကြားအစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်နေရဖြစ်ပါတယ်အခုတစ်ခါဗိုလ်ဒူးနေတိုင်းအပတ်စဉ်တင်ဆက်နေတဲ့အနုပညာကဘာအစီအစဉ်ကိုထုတ်လွှင့်မှာဖြစ်ပါတယ်စာပေနဲ့အနုပညာလောကမှာလတ်တလောဖြစ်ပွားနေတဲ့သတင်းတချို့ကို အဲ့ဒီပွဲတော်မှာစာပေနဲ့အနုပညာဆိုင်ရာသက်ဝိုင်းနေကြပြရုပ်ပွဲတွေအကြီးပြပွဲတွေပေါ်ဖော်မန့်အနုပညာတင်ဆက်ပွဲတွေပါဝင်ခဲ့ပြီးအဲ့ဒီတင်ဆက်မှုတွေမှာမြန်မာနိုင်ငံအတွင်းကနေပယ်အစုံအနုပညာရှင်တွေအပြင်နိုင်ငံတကာစာပေနဲ့အနုပညာရှင်တွေစာအုပ်ထုတ်ရေးလုပ်ငန်းနဲ့ရုပ်ရှင်နဲ့ပယ်ကသူတွေပူးပေါင်းပါဝင်ခဲ့ကြပါတယ်အပြောင်းလဲအတွက်ဖြစ်နိုင်ခြေတွေကိုဖန်တီးနိ
ကျွန်တော်တို့ရဲ့ကျန်တဲ့မြန်မာယဉ်ကျေးမှုနဲ့အနုပညာတိုးတက်ရှင်သန်ရေးအတွက်ပြည်ရင်းမာရောနိုင်ငံတကာနဲ့ပါဘလို့ပူးပေါင်းပြီးအကောင်းဆုံးဖြစ်အောင်ဆောင်ရွက်ကြမလဲဆိုတဲ့နည်းလမ်းတွေရှာဖွေနိုင်မှုရှိရတယ်လို့ပွဲတော်စီစဉ်သူတူကပြောပါတယ်။အဲ့ဒီ quantum reader lock နုပညာဆိုင်ရာဖန်တီးထုတ်လုပ်မှုတွေနဲ့မြန်မာခေတ်ပြိုင်နုပညာကိုမှတ်တမ်းတင်ဖို့ရည်ရွယ်ချက်နဲ့ထောင်ထားတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်ရှင်။ New Light Direction အလင်းသစ်ဥတီယာမိဘမဲ့ကလေးများကွန်ရီထောက်ပံ့ရေးဖွဲ့ကပြုလုပ်တဲ့ဂယုနာဆန်းရီပကြီးနဲ့တပ်ပုံပြပွဲကိုရန်ကုန်မြို့အလှတဲ့ပကြီးခမ်းမမှာအောက်တိုဘာလ9ရက်နေ့ကနေ12ရက်နေ့အထိကျင်းပပြုလုပ်နေပါတယ်။ပြပွဲကနေရရှိမယ်ငွေအားလုံးကိုအမှန်တကယ်လိုအပ်နေတဲ့ဘကိုးတိုင်းဒေသကြီးချိုးပင်ကောင်းမြို့နယ်ရုံချောင်းကျေးရွာအုပ်စုကသင်္ခရိုင်မေတ္တာရိတ်မိဘမဲ့ကေဟာနဲ့ဖုန်းတော်
KNU တက်မဟာတုံထင်းချုံနယ်မြေမဲပျော့ပရာဟိတဖုန်တော်ကြီးတင်ပညာရေးအကြောင်းမြန်မာမျိုးဦးဖုန်တော်ကြီးတင်ပညာရေးအကြောင်းတို့ကိုချိုးကြလှူဒန်းသွားမယ်လို့သိရပါတယ်ဒီပွဲမှာနုပညာရှင်တွေရဲ့ပကြီတပ်ပုံတွေအပြင်ကလေးရေကိုယ်တိုင်ရေးဆွဲတဲ့ပကြီကားတွေနဲ့စွန့်ပစ်ပလတ်စတစ်ပစ္စည်းတွေနဲ့ဖန်တီးအလှဆင်ထားတဲ့နုပညာပစ္စည်းတွေကိုပါတင်ဆက်ပြသနေတယ်လို့သိရပါတယ်ရှင် လာမယ့်2025ဖေဖော်ဝါရီလ12ရက်နေ့မှာကြာရောက်မယ်ဘိုးချောင်းအောင်ဆန်းနှစ်တရာပြည့်မွေးနေ့အခမ်းအနားကိုမကွေးတိုင်းနတ်မောင်မြို့မှာစစ်စီကကကျင်းပဖို့လွတ်လပ်ငင်းချမ်းပန်းရက်လန်ဂီတာဖွဲ့ကလိုက်လံနှိုးဆော်နေပါတယ်မကွေးတိုင်းမြို့သားဒီမိုကရေစီအဖွဲ့ချုပ်နဲ့လွတ်လပ်ငင်းချမ်းပန်းရက်လန်အဖွဲ့ပူးပေါင်းပြီးတောင်ရင်းကြီးမကွေးမင်းဘူးစကုရင်းနှံချောင်း6ကြောက်ပရောင်းနတ်မောင်နဲ့မြို့
ပြောင်းမှောက်မျိုးမှာကျင်းပမယ်ဘုကြောင့်ဆန်နှစ်တရားပြပွဲမှာဘုကြောင့်ဆန်အကြောင်းရေးသားဆက်စုထားတဲ့ဒေသချင်းတွေကိုတည်ဆူပြီးတော့ကပြရီကိုလည်းရွတ်ဖတ်သွားမယ်လို့သိရပါတယ်ရှင်စကိတ်စီးပြီးတော့တင်ဆက်တဲ့အနုပညာပွဲတစ်ခုကိုစက်တင်ဘာလ3ရက်နေ့မှာပြည်မျိုးကလွင်စကိတ်ကွင်းနှစ်နှစ်ပြည့်အခမ်းအနားမှာထည့်သွင်းတင်ဆက်ခဲ့ပါတယ်အဲ့ဒီပွဲမှာဦးရွှေရိုးဒေါ်မိုးအကပကံအက
ပြင်ဆက်တဲ့သူတွေဟာအနုပညာရှင်တွေမဟုတ်ပဲဒါမှစကိတ်စီးရဲ့လူငယ်လေးတွေပဲဖြစ်ပါတယ်လူငယ်တွေအတွက်စကိတ်စီးခြင်းဟာစိတ်လက်ပေါ်ပါပြီးတော့ကျန်းမာပျော်ရွှင်စေပါတယ်ဒါကြောင့်လွင်စကိတ်ကင်းရဲ့ဆောင်ဖို့ကိုစကိတ်စီးခြင်းဖြင့်တင့်ကျန်းမာရေးအတွက်ရင်းနှီးမြှုပ်နှံလိုက်ပါလို့သတ်မှတ်ထားပါတယ်လို့လွင်စကိတ်ကွင်းရဲ့ဦးဆောင်သူတူကပြောပါတယ်နောက်ထောင်ဆက်နှစ်ခုနှ
ဒီတစ်ပတ်အတွက်နှုတ်ပညာကမ္ဘာအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကြည့်ရှုကြသူအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်မခင်ပါရဲ့နှုတ်ပညာကမ္ဘာအစီအစဉ်မှာခင်ဗျာမြန်နိုင်ငံမှာကိုယ့်ရစားတဲ့တလေးဟာလူကြီးလူငယ်တွေကြားတဲ့နေ့တခြားများပြားလာနေပါတယ်နိုင်ငံတကာနဲ့ရေမောင်တန်းဖို့ကြိုးစားနေတဲ့မြန်မာနိုင်ငံမှာအခုလိုကွန်ဆာတုံးမှုများပြားနေတာဟာခေတ်နောက်ပြန်ဆွဲတဲ့လက္ခဏာဖ
ลุงเกเรนี่เป้าหมายสว่าก็ Quaya Sadu Alo Nibaha, Mutari Pitelu Piojabare. Dineke Maro, Mutari de Macarobe, Mutamiriva, Gonzala Nijabavi. Yamasa, ตะคู่หลูนเนี่ยหลูไปซะเนี่ยญาติနိုင်ငံမှာကွန်းစားတဲ့အလေထားဟာနှစ်ပေါင်းများစွာကလေးကအိန္ဒိယနိုင်ငံကနေပြန့်နှံ့လာခဲ့တာလို့မှတ်တမ်းတွေကဆိုပါတယ်မြန်မာလူမျိုးတွေယုံကြည်ကိုးကွယ်ကြတဲ့ဖျားပွဲနှစ်ပွဲတွေမှာလဲကွန်းရဟာမပါမဖြစ်ပါဝင်နေဆဲဖြစ်ပါတယ်ကွန်းရစားသုံးသူတွေထဲမှာတက်ဆီမောင်းသူတွေလိုင်ကားမောင်းသူတွေနဲ့ရင်နောက်လိုက်တွေလဲတဒတ်အားပါဝင်ပါတယ်ဟိုစားတော့
ကွန်ရွယ်ကွန်တီထုံးနဲ့ဗမာစေးလို့ခေါ်တဲ့ဆေးရွက်ကြီးတို့အဓိကပါဝင်ပေမဲ့အခုနောက်ပိုင်းအိန္ဒိယဘက်ကဝင်တဲ့92ဘယင်မစင်ကနယ်အာမွေစတဲ့နိုင်ငံသားဖြစ်ဆေးမွေးတွေနဲ့ကွန်ရကိုစားလာကြပါတယ်။ကွန်ရွယ်ဟာဆေးဘက်ဝင်ပေမဲ့ကွန်ရမှာပါဝင်တဲ့ကွန်တီထုံးနဲ့နိုင်ငံသားဖြစ်ဆေးမွေးတွေဟာကွန်ရစားသုံးသူတွေရဲ့သွားနဲ့ကြွံပြဿနာတွေအပါဝင်အသက်အန္တရာယ်ရှိ
ကျွန်တော်ကတော့ပုံမှန်တော့တွားချင်မှာကြောက်တည်တည်တယ်ကြောက်တည်တည်ပြီးတော့တွားရကြာလို့ရှိရင်နေပါတယ်။ကွန်းစားတဲ့အတွက်ကောင်းတာမရှိပါဘူး။တခြားကင်ဆာရောဂါတွေလည်းဖြစ်နေပါတယ်။ကွန်းထဲမှာပါတယ်ဓာတ်ပစ္စည်းတွေကြောင့်တခြားခန္ဓာကိုယ်အဆိပ်ပိုင်းတွေပြန့်နှံ့ပြီးတော့မှတခြားကင်ဆာဖြစ်တဲ့အားတွေလည်းအားပေးပါတယ်။ပုံမှန်လူတယောက်ရဲ့တွားနဲ့ရှင်လိုက်ဘယ်လိုမှမလာနိုင်ဘူးပေါ့
အဲ့ခါကျလို့ဆိုရင်သွားရတာကျွန်တော်ဗမာမှာလဲတင်စားတာရှိရယ်ပလဲလုံးလေးတွေစီတန်ထားတယ်လို့ပဲဆိုတာဆိုတော့ခါကျတော့ဟိုဖြူနေတာပို့လှတာပေါ့လေဒါနီနီကြီးနဲ့စားရင်တော့ကမ္ဘာကျန်းမာရေးအဖွဲ့ကထုတ်ပြန်ထားတဲ့ဆေးရွက်ကြီးစားသုံးမှုပမာဏဆင်းရဲရွေအရရှစ်တောင်အားရှာစေနိုင်ငံမှာမြန်မာနိုင်ငံဟာ 52%ရာဂိုင်နှုန်းကျော်နဲ့ပထမဆုံးနေရာမှာရှိနေတယ်လို့သိရပါတယ်။အဲ့ဒီစည်ရင်မှာစီးကရက်ဆေးလိမ့်မပါပဲ ကွန်ဆာဂျင်ကြောင့်သွားတဲ့ဂရန်ဆိုင်ရာရောဂါတွေရရှိနိုင်တဲ့အပြင်စီကမ်းမဲ့ကွန်ဒရွေထွေးမှုတွေကြောင့်ပတ်ဝန်းကျင်ညဉ့်ညံ့မှုတွေလည်းဖြစ်ပေါ်နေပါပြီ။ရန်ကုန်မြို့တိုက်ခန်းတွေကလှေကားထောင်တွေမှာနီးရဲနေတဲ့ကွန်ဒရွေတွေအနေအားအနှံ့တွေ့ရတယ်လို့လမ်းမတွေပေါ်မှာလည်းမြင်မကောင်းတဲ့ကွန်ဒရွေကွက်တွေကိုတွေ့နေရပါတယ်။ကွန်ဆာတဲ့အလေးကျင့်ဟာယဉ်ကျေးမှုတစ်
ြစ်မှာကွန်ဆာသုံးမှုနှုတ်များပြားလာတာကြောင့်တွားနယ်ဂရွန်းကျန်းမာရေးပြဿနာတွေအပြင်ပတ်ဝန်းကျင်ညဉ့်ဉန်းမှုတွေကိုရေရိုရေရှည်နည်းတွေနဲ့ဘယ်လိုဖြေရှင်းမလဲဆိုတာမေးခွန်းထုတ်ဆရာဖြစ်နေသေးပါပဲခင်ဗျာအခုဆက်ပြီးတော့ချင်းတိုင်းသားဘာသာစီစဉ်အောင်ထုတ်လုပ်မှာဖြစ်ပါတယ်ချင်းပြည်နယ်ပလောဝမြို့မှာခုမီးနှစ်သစ်ကူပွဲတော်ကျင်းပမဲ့တဲ့တဲ့နဲ့ချင်းပြည်နယ်လွှတ်တော်နဲ့ပတ်သက်တဲ့သတင်းတွေကိုမြန်မာဘာသာစာတမ်းထုတ်တင်ပြထားပါတယ်ခင်ဗျာသူဇာကံဖောင်းဒင်းမီချူသူကုံခူမီကုံသာပွိုင်းထုံလိုက်စတဲ့တော့အုံတမီလေကာဘင်းတဲ့ဝန်ကြီးပေါ်တဲ့ရောငါချင်းရမ်ကူလွှတ်တော်အချက်လို့တီထထောင်ပေါ်လက်စတဲ့သူကုံနောဝမာနီဆောင်ထုံမီအာအခင်းဒင်းမီခူမီကုံသာပွိုင်းချူချင်းရမ်ပလေဝါခွာကုံဒန်းထာကင်ထုံလိုက်စတဲ့အန်တော့အုံတရားသေးစီခူမီချင်းမီပေါ်တူနာကင်လူဝဲစင်စင်ထိနာကင်ဆောင်ကားလေခူမီနုံပုံပေါ်ဇီလုံနာခါငါတော်မီစီခူမီကုံခါပွဲလောက်လောင်းမင်းခူမီနုံပုံ MP အနက်လေစလိုက်လမ်းသူစင်နာသတိဟောပြောပွဲတာတော်ကျန်တူပြာသေးစီစလိုက်လမ်းသူစင်နာခါငါကိုရမီမင်းလာစငန်တူပနေစီချစ်ဦးငယ်လေနင်းပန်းအင်ပေါ်လန်ဆောင်ကျလေဒီဒီမနီခဇာနာတာရံပိဒီမွန်ဤဒီလာလာစတူပေါ်တာဆောင်းအင်စတီကျူတာတွအချင်းတုံးကြတာသေးစီဒီမီပွိုင်အာတယ်ဗီဒင်းအင်ရံကုရွန်ကြီးချုပ်လေအတုံးစာဝင်ကြီးပေါ်ချင်းပါတီလေ MP ပေါ်ဝန်ကေပါအထင်ရယ်ရောမီပူမြူပါပေါ်လေမီဒီယာပေါ်စာဆောင်းအင်စတီကျူတာသေးစီချေရမ်ကူလွတ်တော်မီတင်ပေါ်လာခေဘင်းနဝွန်ကြည့်ပေါ်လာအန်တလီချေရမ်ကူလွတ်တော်သက်သေးလို့တရားချင်းနံပီပခတ်စမီပူလန်မောင်ကျုံနီအစင်ပူလန်မောင်ကျုံနီလွတ်တော်အားခေဘင်းနဝွန်ကြည့်ပေါ်လာအန်ကိုင်ချလေဒါရမ်ပီနေမြတူဒင်း MP ပေါ်လာကန်ကိုင်ချတိကခေဘင်းနဝွန်ကြည့်ပေါ်စလောင်မီ MP ပေါ်စမီဟီသာဇောင်းဥမ်တုံနော်လို့တင်အစင်ချင်းရမ်ကူလွတ်တော်ဆောင်အား MP ပေါ်ဤဒူမီလေခေဘင်းနဲ့လမီဒူမီပေါ်အပေါင်းအလုံးမီလေခေဘင်းနဲ့ပေါ်ဤဝနာပေါ်တဲ့လောင်ဟီအနဲ့မြတ်ထဲရောငါချင်းရမ်ကူလွတ်တော်သူခေဘင်းနဲ့ပေါ်ဤဟောဟာမီလွတ်တော်ဝဲအစံချာချင်းနံပီပခတ်နီအစင်မြန်မာရမယူနီယံဒီမွန်းအာ MP ပခတ်ဟီဝန်ကြီးဒီမွန်းအာဖီလ်တောင်းအစလေ MP ဒီမွန်းဤစင်စွာတူနန်ရမ်ကူဒီမွန်းအာဝန်ကြီးဒီမွန်းအာဖီလ်တောင်းအစီမနာMPE ဆင်ဆော့တူလို့စီဒီညတော်လာပြရုပ်မြင်သားအစီအစဉ်လည်းဒီမှာပဲပြီးဆုံးပါခင်ဗျာမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ